ုဂရီ1384ခုနှစ်ဒူရွဲလာဇန်6ရက်နေ့မကွေးတိုင်းဒေသကြီးရနေကျောင်းမြို့နယ်အပေါင်းဆွဲအုပ်စုကုန်းအိုင်ကြီးပါနန္ဒာမြေတောရကျောင်းအတွင်းနေဘဝနဲ့ခုနှစ်ရက်တာတရားစခန်း14ကျင်းမြောက်တရားစခန်းဤတတိယမြောက်နေဒီနေ့နန္ဒေပိုင်းမှာဤလာပြီးတရားထိုင်ပြီးဖြစ်ပါတယ်ခရစ်နှစ်2023ခုနှစ်ဇန်နဝါရီလ26ရက်နေ့အာကျောင်းလာကြတော့စခန်းဝင်ယောဂီများဤလာရှင်ဆရာကြီးဆရာလေးနဲ့တန်ခါတော်များအပါဝင်လေးမိငိမ့်လာရောက်ပြီးအထောက်ကြကုန်တော်တကားတကမအပေါင်းသူတို့ကောင်းလို့တနိုင်ငံလုံးမှာလေတရားတွေလည်းနာရတာလေညာလာပါပြီတရားတရားတွေလည်းထိုင်ရတာလေအကျဉ်းချင်းပါပဲတရားဆရာကောင်းတဲ့မတွေ့လို့လားကံမကောင်းလို့လားအကြောင်းမသိလို့လားမသိဘူးတပည့်တော်တို့ကိုတရားအားထုတ်နေသည်ဆုံးကျဲပါဘုရားဆိုရဲယောဂီပေါင်းသူတွေကောင်းလို့တဲ့ဓမ္မမိတ်ဆွေတွေအတွက်ဦးစဉ်ပြင်ပြပေးလိုက်ပါမယ်မောဂုဘုရား6တစ်ဖက်နဲ့တစ်ဖက်မထပ်ပြီးထိုင်ကြလေပေါ့ဘယ်လက်ပေါ်ညာလက်ကလေးတည်းခေါင်းကလေးကိုမတ်ခါကလေးကိုဆက်မမတ်ဆက်တယ်လေးနဲ့စိတ်ကလေးကိုငြိမ်းပြီးအောင်ရေလုံးလေးကိုစဉ်းငယ်ပြီးအိပ်ပြီးနှခမ်းလေးကိုပြိပြီးရီရှိပါပြီမဲ့နေရာလည်းမဖြစ်စီနဲ့ပြုံးနေရာလည်းမဖြစ်စီနဲ့တည်ငြိမ်တဲ့မိမိရဲ့စိတ်ကိုတန်တန်ရို့တဲ့စိတ်ကလေးကိုနာပြီးပြပါထားအထုပွားရမှာဖြစ်ပါလေချာချာသောယောဂီများနဲ့ချာချာသောစကံများဝင်ဘူးသူများကတော့ယဉ်ကျေးမာပဲစိတ်ဘူးထားတာငယ်ရိတ်မာပဲစိတ်ဘူးထားတာဝမ်းပိုက်မာပဲစိတ်ဘူးရှင်းရှင်းဆရာတွေများလို့ပညာတွေများတော်လေတကယ်တော့ဟောက်ရံပစ္စည်းဖြစ်ပြတဲ့သဘောကိုကြီးမားဝိပဿနာဉာဏ်ဖြစ်ပါပါโยคีปองตุโรกองโหอเนเมยยะยะกะจิชุนิเดธรรมเมสวีติโยอาทุนิเสโยคีติโยดิเนียกะมิตราชีทาเตียรินาโบนาญาโรเลมะทูจาราบาจ่องเลสุกาชินจายินนากะเตียนาวาญัญนาခန္ဓာလေးပါအလောင်းခန္ဓာကြီးကိုဝိခတ်နေအောင်နေတာမဟုတ်ဘဲခန္ဓာငါးပါးယုံနယ်တရားတွေသဘောခန္ဓာကိုကြည့်ရပါပါပေါ့ပြန်တတ်တဲ့ယုံသဘောခံစားတတ်တဲ့ဝေဒနာသဘောဒီသဘောလေးတွေကိုသိနေတဲ့အခါမှာပညာရဲ့သဘောကတစ်မျိုးပြီးတစ်မျိုးမှတ်တယ်လို့သင်္ခါရရဲ့သဘောကလည်းဥရကဤဤရာကျင်းနာရီလို့ထင်တဲ့အရာအလုံးဟာဓာတ်ဘောကြီးယွင့်ပြီးပြောင်းပြီးဖြစ်ပြီးပြည့်ပြီးဒါပါလားလို့တည်သွားရင်ခန္ဓာနာပါရုပ်ဓာတ်ပါကိုကောင်းကောင်းမြင်နိုင်ပါလေကုသုဒကဝိပဿနာကိုလုံးနေတာတမထမဖြစ်အောင်တော့တတိထားရမှာပေါ့။ငါမင်းလောက်တော့နာဒီကဝင်လေထွက်လေကိုတီအောင်ကျူးစားပါ။တချို့ကလည်း15မိနစ်လောက်ပေါ့။ဘုရားဆရာတို့ဖျားကြီးကတော့ယောဂီကြီးရဲ့ဇယိုက်တာနာဒီကဝကိုတီတယ်လို့မိမိတို့တူရတဲ့နေလေးမှာပဲထားတာရင်ကျမထားတာဝမ်းပိုက်ပါထားတာဘုရားဟောတဲ့အတာတာပါတာတာဝင်လေထွက်လေကိုတတိထားရတာ
စိတ်ဒီကိုတည်ငြိမ်အောင်တတိလေးထားပြီးတော့ဝင်တဲ့သဘောထွက်တဲ့သဘောရှိတဲ့နေရာမှာနှာခေါင်းနှာကိုနှာဝန်းပိုင်နှာရင်ကြိုင်းဆိုတဲ့သဘောမဟုတ်တော့တဲ့ပြင်းပြအာယုံကြီးကိုလွန်မြောက်ရမှာကိုသိဖို့လိုပါတယ်ဘုဒ္ဓဘောနေရှိနေတာဟာပရမတ်အာယုံကိုတွေ့အောင်ရှိပါပါခြောက်ကနားရဲကျင်းရဲပူရဲဆိုတာအာလုံးဟာတော့ပြင်းရပါပဲပရမတ်ဘောကတော့ဖြစ်ပြီးပြတ်တာဖြစ်တဲ့အတွက်နားရဲသဘောကြီးကျင်းရဲဘောကြီးအာလုံးဟာဖြစ်ပြီးပြတ်တာဖြစ်ပြည့်ရဲ့လို့ချုပ်ပြီးတော့ဉာဏ်ကမြင်ပြီးနောက်ဒီကဝင်လေထွက်လေရဲ့သဘောကိုလည်းပူရာအီရာလီယာစာကြည်ရင်ကြည်ရင်ရှူရင်ရှူရင်လည်းငဲလာတဲ့မိမိရဲ့စိတ်ကြီးကြောင့်ပညာကိုလွတ်ပြီးတော့တပိတဝါဆိုလိုပညာကိုခွာပြီးတော့ပရမတ်ကိုဆက်အောင်ရှူရပါပါပညာတိုင်းတပိတဝါဆိုလိုပဲသူတော်ကောင်းတွေကလက်ခေါင်းကိုယ်ချီးစွာဒီပြောက်ပြေးသွားရပါပါ။တရားတိုင်းတော့ဖိနေကြည့်တော့ဖိနာတယ်။နားနဲ့ကြားတော့နားကြားတယ်။စဉ်းစားတော့စဉ်းစားတယ်။အာယုံ၆ပါးတကား၆ပါးကိုထွက်တော့ထွက်လာမယ်ဆိုရင်ဖုတ်တကောင်ထွက်ဖို့အတွက်တကားပေါ့၆ပေါ့ပြရတာပါ။၆ပေါ့လုံးဝခု၆ပေါ့ကြိုင်လေးမထွက်ကြပါအောင်ရရဲ့ပုဂ္ဂိုလ်ထွက်လာလို့အတွက်ကျန်တဲ့အပေါက်ကိုသိပြီးတော့တပေါက်ထဲရရှိသွားလို့နာသီးဝါကိုတည်လိုက်ပါစိတ်ကားဘောက်ကနေပြီးတော့ဆောက်ကြည့်ပါကရုပ်ပေါက်ကပြန်ဆောက်တယ်လို့လာသည်များအာယုန်ဒီထဲမှာထင်ရှားတဲ့အာယုန်ကကိုယ့်ကိုခေါ်လာဖြစ်တဲ့အတွက်နာမည်မှာကောက်ပါနာဒီမောင်လေးထွက်လေးလေးရှူနေတဲ့အခါမှာပြင်းရတဲ့ဘောအရာရှူနေပြီလေရှူရင်းရှူနေပရမတ်ပေါ်မှာရောက်လာပါလိမ့်မယ်ရေပြင်းတဲ့ရေဘက်ကိုကြည့်ကြရအောင်တည်ငြိမ်နေတဲ့ကံလေးကရေပြာပြင်းရပါကောင်းကင်ကကျလာတဲ့ရေဘက်ကလေးတစ်ပေါက်ကျော်ဒီပြည့်ပုံလေးပြတ်သွားတဲ့အချိန်မှာပေါ်လာတဲ့အခိုက်ကလေးဖတ်တာဆိုတဲ့တွေးကြကလေးဝိညာဉ်နဲ့တဏှာမကူးခင်မှာဖြစ်တတ်တဲ့သဘောလေးအဲ့ဒီအဖြစ်ကလေးကိုမြင်မှာအဲ့ဒီအပြက်ကလေးကိုရှိပါတတိတပ်စဉ်ဉာဏ်နဲ့ရှင်ပြီးတော့ဖြစ်ပြဆိုတာအဲ့ရေဘွက်ကလေးတော့ဖြစ်ပေါ်လာတဲ့အခိုက်အတန့်လေးရဲ့လုံးထဲမှာရေဘွက်ပုံစံကြီးမြင်ရမှာပေါ့ရေပြင်းကြီးကိုမြင်နေတယ်ပြညာရေဘွက်ရဲ့သဘောလေးအထီးအခိုက်ဖတ်တာလေးမှာတွေ့ရတဲ့ဓမ္မစစ်ကလေးရမှာပရမတ်အားကြောင့်လေအဲ့ဒီပရမတ်ထဲမှာငါသူမပါဘူးဖန်ဆင်းရှင်ကဲတင်ရှင်မပါဘူးနှမဆင်းရဲနေတဲ့ချမ်းသာနေတဲ့မပါဘူးသဘောအဖြစ်ခန္ဓာမှာတွေ့နေတယ်အပြည့်စစ်အပြည့်စစ်ပါဒီလိုပဲကျင်တဲ့နေရာကြီးပေါင်းကကြီးကြီးခါးကကြီးကြီးခေါင်းကညာရအာလုံးဟာအခိုက်ကလေးမှာသာရှိရတာပါအဲ့လိုပြင်းရသဘောဖြစ်တဲ့ရေပင်ကြီးအလောင်းခန္ဓာကြီးမှာတော့ကိုနေရာကဓပေါက်ကြဒီနေရာကဒစက်ကြလို့ပဲရားလိုက်ကျင်လိုက်ပေါင်းခါခေါင်းကိုခြေလက်ရှိရာကပြင်းရပါညာနဲ့ကြည့်ရမှာကပရမတ်အရှိပညာတော်နောက်လိုက်နေရင်တမထသဘောနဲ့တောင်ရင်ရောက်ရင်ညာမထင်တော့ဘူးဒီလင်းစရာလူလူနတ်ကရောလူလူဘုရောလူလူမေရောလူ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 တွေတတ်တရားဝိစီကိစ္စနဲ့တခြားမလာပဲအပေသွားရတာအမှန်ပါပြင်းရပရမတ်တော်မကွယ်ပဲလက်ကရရတယ်
ကောင်းတာရတဲ့နဲ့ရတဲ့သဘောဖြစ်ပြီးပြတ်တာလေဖြစ်ခိုက်ကလေးနဲ့ပြတ်ခိုက်ကလေးပေါ်လာလေးကိုဘယ်လူလေးပေါ်တယ်ဘယ်လောက်ကြတယ်ဘယ်လူလေးဖြစ်နေတယ်ဆိုတဲ့ဉာဏ်မင်းမင်းပြီးဉာဏ်ကောင်းခြင်းကြီးမှာရင်းကြီးတဲ့စိတ်နဲ့ဉာဏ်ကြီးတဲ့သဘောကိုထင်ရှားစွာတွေ့ရပါတယ်ရင်းကြီးတဲ့စိတ်ကြောင့်ဉာဏ်ကြီးတဲ့အခါမှာတမာတိတမိတ်ရလာပါအဲ့ဒီတမာတိတမိတ်နဲ့လည်းထိုးထွင်းပြီးတော့ကြည်ရတာပါနောက်ပြီးတော့ဝင်လေထက်နေပြီးရှိရင်စောင့်ရင်ရှိရတဲ့စိတ်ကလေးအေးချမ်းသွားပေါ်တော့တကယ်ရင်းတာတဲ့အခါမှာထင်ရှားတဲ့ရတဲ့တဘောကျင်းတဲ့တဘောနားတဲ့တဘောပူတဲ့တဘောအဲ့တဘောပေါ်မှာတဘောလို့ကြည့်ရင်ရှိခြင်းနဲ့နာနာပြီးနာခြင်းပြီးမပေါ်ပဲနာခြင်းတော့နာရှိနေတဲ့ပညာပဲဖြစ်ပါတယ်။အော်လုံးဝနာမနာတဲ့ဒီကိုကြီးနာတဲ့နဲ့ပညာပေါ်မှာတောင်းတင်တော့ကြတော့ကိုကိုယ်တိုင်ကအဲ့ပညာတော်ကိုလိုက်ရင်းလိုက်ရင်းနဲ့နောက်ဆုံးပရမတ်လေးဖြစ်ပြီးနဲ့တရားထိုင်ရတာခက်လိုက်တာလို့ဖြစ်တတ်ပါတယ်။ပြင်းရပြီးကွာပြီးတော့စိတ်ကလေးရရင်ပြီးတော့ရင်နေတဲ့အချိန်မှာလာရမြတာထင်ရှားဉာဏ်ကလင်းလျက်တော့အကုန်လုံးကိုရှင်းပါတယ်မရသေးဘူးခင်ဗျာအဲ့ဒီကတော့မရောက်သေးဘူးပြင်းရှိပြင်းထုတ်ကြကြရှိကြကြထုတ်နာဒီမှာပဲထားအဲ့လိုတတိကိုရှိကိုတိုးပြီးတော့တမာရီကိုနောက်မှာထားပြီးဝါယမနဲ့တွန်းလိုက်ရင်တမာရီတက်ပါတယ်။တတိအားကောင်းကောင်းနဲ့ဝါယမတွန်းပြီးတော့တမာတတိကိုတမာဝါယမနဲ့တွန်းလိုက်ရင်တမာတမာတိဖြစ်ပါတယ်။အဲဒီတမာရီဖြစ်လို့အလုံးရဲ့သဘောအစကလေးတွေပြည့်ပြီးဆိုရင်ပြကြတဲ့တမာတိနမိတ်ရပါတယ်။အဲဒီတမာရီနမိတ်ကဟိုနေရာကပေါ်ဒီနေရာပေါ်သမျှတိုင်းဟာလေဓမ္မဖြစ်ပြီးတော့နာခန္ဓာနာကိုနာကောနာနာရဲမဖြစ်တော့ဘဲနဲ့ပြည့်ညက်ပြီးခွာပြီးတော့ပရမဆက်ဆက်ကလေးကိုညာမြင်နေရတဲ့ပရမဆက်ဆက်ကလေးကသူ့သဘောသူ့ဆောင်ကြီးဟောပြတ်ပါပြီခမညာဟောပေါ်ပါလေခမညာကျွန်တော်ပြတ်သူပြတ်လို့ကျွန်တော်ပေါ်လို့သူပြတ်လို့သူ့သဘောလေးသူ့ဆောင်နေတဲ့အချိန်မှာတို့သူတော်ကြီးကရှိနေရဆိုရင်ပြည့်ညာဉာဏ်ကြီးကခေါင်းကြီးလဲရတာမှာဟုတ်တယ်ပြတာမှန်တယ်မြင်လိုက်တယ်အဲ့ဒီသဘောလေးကြီးရောဆက်ခါဆက်ခါဖြစ်နေတာပါဘုံအဲ့ဒီရောက်နေမရောက်သေးနာဒီကတိုးရှိပြင်းပြင်းရှိပြင်းပြင်းအထုတ်ပါလို့ဦးဇင်းတို့ပြောလို့ရပါတယ်ဒီရှိရက်လေတိုးလို့ရှိတဲ့တွေရှိတယ်သူ့ရဲ့ဇရိုက်နဲ့သူ့ကမ္မထာကနာဒီကမှာလာဖို့ကိုယ်သွားတာတချို့ကလည်းလောဘဒေါသရှိတော့ပြင်းပြင်းရှိခြင်းနဲ့တချို့ကလည်းရှိရှိရှိခြင်းနဲ့တချို့ကပြင်းပြင်းနဲ့ဖြည်းဖြည်းလေးရှိတယ်။ဒါကြောင့်ဝင်လာထွက်တာတဲ့ဖြစ်တာပြစ်တာကအဓိကဝင်လုံးထွက်လုံးကိုကြည့်ရတဲ့စိတ်ကလေးကိုငြင်းပြီးတော့တမာတိနမိတ်ကလေးရလာပြီးဝါယမလေးတွန့်တင်လို့တတိလေးလက်မလွတ်တော့ဘူးဆိုရင်တမာတိနမိတ်မှာတို့တို့ကောင်းနေနိုင်သွားလို့တမာရီလုံးရဲ့အကုန်ဖြစ်တော့အဲ့ဒီခါမှာတဖြစ်တပြက်ဖြစ်စာပြစ်စာလေးရင်းလာတာကြည်နေတာကတတိအဲ့နေရာမရွေ့တော့ကပဌာနဩသတိလေးရရင်းပြီးတော့အပြက်သဘောလေးတွေကြည်ပြီးတော့လုံးဝမရွေ့မပြောင်းမနဲ့ရှိတာတတိပဌာန်အင်းပါပြီယုတ်ဖြစ်ပြဲနတ်ဖြစ်ပြဲလို့ပြောနေတယ်ရှုပ်နေပါတယ်အာလုံးကယုတ်လေဖြစ်ပြဲနတ်လည်းဖြစ်ပြဲကျင်တာလည်းဖြစ်ပြဲနာတော်လည်းဖြစ်ပြဲပုံပုံလည်းမရှိတတ္တဝါလည်းမရှိဓမ္မလေးတွေဓမ္မပိဓမ္မဓမ္မပိဓမ္မလို့သိလိုက်ပြီဆိုရင်သူတို့ကောင်းတယ်ဘဝကိုကောင်းသွားပြီတန်တရားမှာအပေကြရာမရှိတော့ဘာကြောင့်လဲယုတ်နံဖြစ်ပြဲကိုတက်တက်ကမြစ်တရားလို့လေဒီတစ်ကြိမ်တစ်ခါမြင်လိုက်တဲ့အဲ့အဖြစ်အပျက်တရားတတိပဌာန်နမိတ်ကိုရောက်သွားလို့ပါတတိပဌာန်နမိတ်ကိုပိုင်ပြီဆိုရင်ဒါတဲ့ချင်းကြည့်ကြည့်
အဲ့ဒီသဘောတဘာဝကကိုယ်ကိုအမြဲဆောင်ပါလိမ့်မယ်ဒီတော့တွေ့ပြီးတော့အခုတော့မတွေ့တော့ဘူးလို့ပြောရတဲ့ယောဂီကတကယ်တော့တကယ်တတိပဋ္ဌာန်နမိတ်တဲ့တကယ်ကိုတရားရှိတဲ့ရင်းတဲ့ရတာနိဗ္ဗာန်ကိုရောက်ခါတိတိမရောက်ခဲ့ရဘူးကဘယ်အချိန်ထိုက်တယ်ဘယ်အချိန်မရောက်တော့ဘယ်အချိန်တော့တော့ညံနေပါပုဂ္ဂိုလ်တ attva ရှင်းပြီးတော့ပဇက်ကတာပြောနေရတယ်ညံနေပါရှင်းပြီးညံနေပါဤတဲ့တရားပါတိမရင်းကဘုရောရင်းနေဤနေတော့အပြုံးအမုန်းအချင်းအမှုအာလုံးလုံးလို့ရတယ်ဤကြတာကတော့ငါဟာမမြဲဘူးတိမပဲဆိုတဲ့ပုဂ္ဂိုလ်တ attva မရှိပါလားဆိုတဲ့အခန်းစကြောတော့တာပါဖြစ်တယ်။ဒါကြောင့်တော့ကပိဒီဝါရီရင်းပြီးလေအခိုက်ဥရဲလှုပ်တယ်ရတယ်အခိုက်။အဲ့တော့ဖြစ်ကျော်ကတူသွားတာဖြစ်ကျော်ကြီးမရှင်တော့ဘူးတရားတကယ်ကြီးရဲ့တကယ်တူတယ်။အခုဖြစ်အခုပြအခုရင်းအောင်ကြိုးစားခြင်းနဲ့ဩဒီတရားမှလွယ်ပြီးတော့ဘယ်ဘုရားကိုယ်ကိုယ်ဘယ်ကတိချင်းကိုယ်ကိုယ်လွဲနေပြီဆိုတော့သူသိတယ်ဖြစ်နိုင်လက်ချက်ချင်းတက်တက်မြင့်ကြမယ်လို့မကြီးကတော့သူလည်းအဖြစ်တူသလိုပုဂ္ဂိုလ်လည်းအဖြစ်မရှိတော့ပဲနဲ့ကိုယ်လူကြီးကညာလေးညာလုံးမရတဲ့အားလုံးရှိတော့ဒီလောက်ပြည့်စရာအကြောင်းကြီးနဲ့ပတ်သက်လဲအထုပါမမလို့ချင်တော့ခိုးခြင်းတဲ့ချင်းတဲ့ချင်းလည်းမြည်ချင်တော့လည်းပြောကြတော့မပြောချင်တော့မကင်းလို့ပြောနေတဲ့သဘောပဲရှိမှအဲ့တော့မသူမလိုက်တော့ဘာကြောင့်လဲဒီ3ဘန်တော့နမိတ်နဲ့မညာပုံညာတို့ရဲ့အရေးကိုတွေးလိုက်ရရင်တော့စုလသောတာပန်ဖြစ်သေးတာထင်ထင်ရှားရှားတန်မြောက်မပွားတဲ့ဒိဋ္ဌိစင်တဲ့ညာသူတို့ကောင်းလို့တန်တမာကျင်းပြီဆိုရင်အရင်းတကားထာဝရတန်တရားဘဝပြပါသည်ယောဂီပေါင်းသူတော်ကောင်းရေပြင်းနဲ့ရေဘွက်တို့နဲ့ကြားလိုက်တဲ့အကြာကြီးထိလိုက်တဲ့အထိကြီးဖိလိုက်တဲ့အသည့်ကြီးဟာကြည်ရင်ကြည်ရင်ငိမ့်အောင်တမာရီတို့မိတ်တဲ့ဆောင်းပါတတိတို့မှတမာရီတို့ပါအဲ့တတိကိုဘုရားတို့လို့ဝါယမကတော်တော်ဘုရှိဘုရားဆိုင်ဘုပြုတော့ဝင်နေထွက်နေရှုအဲ့လိုလေးတွတ်နေပြီးမှတမာတိရင်းပေါ်ပါပါအရင်းမြင်ပြီးဆိုရင်ခုနကဝိပဒနာဝိသူပြပဒနာကြည့်ရှုခြင်းဆိုလို့အချက်ကလေးကိုလည်းမြောင်းကြည့်ပါအပြက်ကလေးကိုလည်းမြောင်းကြည့်ပါဝိပဒနာဝိပဒနာဆိုမြင်ရမြင်ရဟိုဖက်စပုတ်လေးကြီးဟိုကြီးရုပ်ရှင်ကြီးဇာတ်လမ်းကြီးအဲ့လိုကြည့်တာဟုတ်ပါတတိမပါတဲ့အကြည့်ကိုပြောပါအရင်ဦးစီးရဲ့အကြည့်အပညာဖြစ်ပါလေအလုံးစုံသောတရားတွေမှာတတိယအဓိကကိုရှိနေတဲ့တတိလေးနဲ့ဉာဏ်လေးနဲ့တွဲသွားပြီဆိုရင်တမာရီအားကောင်းပြီးတော့ခုနကတမာရီနမိတ်တွေပြည့်စုံလာပြီးတော့တတိပဋ္ဌာန်ရဲ့လမ်းစုံရောက်ပါလေသမารိနမိတ်ကသတိပ္ပဏနမိတ်ကိုတကယ်ပြည့်စုံသွားတာလေအညာယောဂီတို့မှာလှုပ်ချင်တာရတာကုထာငါရှူတာဘာမှမရှိတော့ပေါ်လာတဲ့သဘောလေးနဲ့ပြည်နေတဲ့သဘောလေးပေါ်လာလေးရဖတ်တာပေါ်လာတာအဲအဲ့ဒါလေးကြည့်နေတာလေးရဝေဒနာအော်ဝေဒနာဆိုတာဝေဒနာမှန်းပြီးတော့တခြားလားဉာဏ်လားဆိုတော့မဲ့ဉာဏ်ဖြစ်သွားတာဝိနာမနဲ့ငါခံစားရတာကောင်းတယ်ငါနာရရှိတော့ဝိနာတတန်လေးအဲဝိနာတတန်လေးမှာအပြစ်နေရပါလားအပြစ်နေရပါလားဆိုဓမ္မသဘာဝတွေပုဂ္ဂိုလ်ကိမျိုးတိလိုက်တော့ဩဘယ်မှာလဲပုဂ္ဂိုလ်အဲဓမ္မရိပါလားဆိုတာတခါလေဆုံးဖြတ်ချက်ချလိုက်တယ်လောကီတန်လေးပြောနေတယ်လောကုတ္တရာမြတ်ရင်းသွားတာပါဒါကြောင့်ကိုယ်ကောင်ကောင်းချီကိုလက်ပြမလီ
ရှင်ပြရတာလေခဏခဏနားလေပြင်းစွမ်းတာလေမဖြစ်စီပဲအဲ့ဒါလေးကိုအချိန်ကထားရှိသွားတာပါတကယ်တိုက်ကြတာကနာမောတဲ့အတန်နဲ့တိုက်တယ်ရလုံးမိတ်ထားလို့အစင်းနဲ့မတိုက်ဘူးမပြောနဲ့အဲ့ဒါအာလေးလို့အမဲရောက်ရင်တော့လေအမဲစဲအနီရောက်ရင်တော့လေအနီစဲအဖြူရောက်ရင်တော့လေအဖြူစဲအရင်းမြင်တယ်ပေါ့ဒါကဘယ်တရားမှုတရားမရှာတရားမှားကိုပဲသိပြီးတော့အမလေးဖျားရီကျွားလာပြီဘုရောကကောင်းတိုင်းတယ်အဲငါကတော့ရှိတကူကောင်းဖူးခဲ့ရတယ်စိတ်ကိုရင်ပြီးတော့အရင်ကနမိတ်ကိုထင်းနေတာအဲ့ဒါငါထင်းတယ်ဆိုတော့ငါဖူးနေကြတော့တင်ကြတယ်ငါတင်ရင်ကိုတွားရအောင်ပဲငါပဲကြအောင်ပဲဘယ်ဘုရောကစီလုံးပြီးလို့ငါယောဂကင်းပြီငါရှိပြီလို့ယောဂရှိယောဂကင်းရင်ကင်းနေတာအဲ့ဒီစိတ်ထဲထင်းသွားတာဟုတ်ပါဘူးဘယ်ဘုရားကိုလာပြီးတော့လုံလိုက်လို့ဒါတော့ဘာဖြစ်ပြီအဲ့ဒီလုံတည်းလုံတည်းဟာမိမိရဲ့စွန့်တည်းလွတ်မှာပြီးတော့ဥဒ္ဓိစာကုက္ကုစာတန်လျာဝိသိကိစာအာရုံသာရှင်းလာတာပါဒါကြောင့်ဒီဝနာတရား၅ပါးဖြစ်တဲ့တရားကိုတားတဲ့သဘောတရားပဲလာနေပါပါအဲ့ဒီတရားအတားကိုပဲတရားထင်ပြီးတော့နိဗ္ဗာန်ဝင်တဲ့တောတပန်ဖြစ်တဲ့သရဂံဖြစ်တဲ့တဲ့တခါဓမ္မရိစီယာလင်စားနေတဲ့ဘုရားတရားတော်ကိုရောက်စားနေတဲ့အဲတကယ်ကိုတရားဥစားနေတဲ့ရှိပါတယ်အများမြင်တော့ကြည်ယုံဝရလို့ရှိပေမဲ့တကယ်ကိုသာသနာကိုညှို့ကိုယ့်ကိုယ်ကိုလည်းချိုးသူလည်းတရားမသိအမှန်အရှိကိုထင်နိဗ္ဗာန်မမြင်မဲ့နိဗ္ဗာန်ထင်တာတွေကိုအများကိုပြောသူနဲ့အတူအပေကိုသွားပြီးအာလုံးကိုဆယ်လာမဟုတ်ဘူးအာလုံးကိုနင်းပြီးတော့တိုက်ဆော့ကားစီမယားကြီးရဲ့ဘုံကနဲ့ဘုရားကြီးပြနေတဲ့ပုဂ္ဂိုလ်တွေလည်းရှိကြပါလေသူတို့မကောင်းတာသူတို့အကြောင်းဆိုတာကိုဘုဟုဆရာတော်ဘုရားကြီးကစနစ်တကျတင်ပြထားတာဒုမြာဘုရား54ကျင့်တိုင်တိုင်ပြောခဲ့တယ်ဆရာရှာပမာစီနဲ့1992ကျင့်ရှုပြအောင်ရှုအပေမရောက်ဖို့အလွန်ရည်ကြီးတဲ့အပမာဒိနာတန်မာဒိဋ္ဌဘယ်တိလပေးမှမစိုးအဲ့အပမဒိနာမမေ့မရောတမ္မာဒိဋ္ဌကြည်ကြရမယ်ဟောဒီဓမ္မအစစ်ဖြစ်မြောက်ပြတ်မြောက်နမိတ်တာအစမြင်တမာရီနမိတ်ကလည်းတတိပဏ္ဍမိတ်မှာဝင်ပြီးတော့မှမက်ညာကုညာကိုအမှန်တကယ်သိပါပါဒါကြောင့်တတိထားကျူစာအပ်တယ်ပါစေတီမလွယ်ပါဘူးလေတရားနာလာတာတမာညာခန္ဓာလေးရတပါအဲ့ဒီရလေးလည်းပြည့်နေတာအဲ့ဒီရတော့လိုင်းရင်းလိုင်းနဲ့အပြည့်ကလေးကိုရှင်းရင်းရှင်းနဲ့ကို့မှာအတိတိုးပြီးတော့တဘူးကျွဲလာတာမှန်ပါတယ်ပညာကျွဲလာတော့နိဗ္ဗာန်ဆိုတာကလမ်းပြီးတော့မှာပါအာလီအာအဝါရတော့ချောင်းစုဒီရနာတော့လှုပ်နာချီခန္ဓာယတိသဘောပါလုံနေတာကပူဖြစ်နေတတ်ပါတယ်ထိနေရတဲ့လွတ်သွားတဲ့ဆိုတာဒါကတော့ဘဝမှာဖြစ်တတ်တာကြီးယန္တာလေးလေပြောအစုအလုပ်ကိုင်ကြီးကြံတတ်တာကိုဇယိုင်းရဲ့ကမ္မထမ်းမှာဇယိုင်းကြံရင်ဘုရားတပါးတာလေးဇယိုင်းပြင်ပါလေဒီတာဝိယာစေတာမိမိရှိနေတဲ့ရည်ပြင်းနေရည်ဝတ်ကိုနားလည်အောင်ကြည့်ပါဒီခန္ဓာကိုယ်ရည်ပြင်းပြင်းရကြည့်ကိုရှုရမှာမဟုတ်ပါဘူးကိုညာရံပြည်ညာရံဆိုတဲ့သဘောကိုရှုတာမဟုတ်ပါဘူးနမိတ်သဘောထင်းလာတဲ့ပြင်းရကွာကွာတဲ့ပရမတ်ဆက်ဆက်ကလေးကိုသိရပါအဲ့လိုတိလိုက်တဲ့အရှင်ကြီးကောင်းလာတယ်။တမာရီဖာကောင်းကြီးဆိုရင်အဲ့ဒီအရှင်ကြီးဒီမှာပ
ဖြစ်ချင်းပြက်ချင်းတွေပါတယ်အဲ့ဒီအပြက်ကလေးကိုရှုလိုက်ရင်ရှုလိုက်ရင်အဖြစ်လည်းပြင်းအပြက်လည်းဆုံးပြီးတော့ဖြစ်ပြက်ရင်ဖြစ်ပြက်မုန်းဖြစ်ပြက်ဆုံးပါတယ်ဤသူတော်ကတရားမသိတဲ့သူကမုန်းတယ်ဆိုတော့လူလုံးမုန်းတာဖြစ်နေဦးမယ်တော့ညံမုန်းမုန်းလို့ပါတယ်ဒီမှာနိုင်ငံလုံးဘုဟုတရားတွေအထောက်ပြုတော့လူဘုံဘုံတဲ့သူတွေခန္ဓာဘုံဘုံတာပေါ့ပဲပုပ်ပုံဘုံတော်ကြရတယ်အများကြီးပါပဲအဲ့ဒါကိုတရားလုပ်ပြီးတော့ကြီးပွားနေတဲ့တရားစခန်းတွေလည်းအများကြီးပဲဘုဟုဆရာတော်ပြန်ရစကလုံးတွေတုံးညာပေါ့ညာရောက်တာပေါ့ပဲစကလုံးလေးနဲ့ပေါ့ဆိုလိုရင်းတဲ့လုံစားနေတဲ့တရားတွေလည်းရှိနေပြီးတော့ဩဆရာဆရာလွဲတတ်တာအတော်ဆရာပဲလို့မြင်မိရင်တတ်နိုင်တဲ့မြတ်ကျူးသာတင်ပြကိုဉာဏ်နဲ့ရမှအဲဟောသမျှကိုယုံကြည်ခန္ဓာကိုတည်ပြီးတော့ဉာဏ်နဲ့စနှလုံးသားမှာအင်းချမ်းနဲ့မမေ့ရလို့ဆိုရင်သိကြတယ်ဘုရားရဲ့အရေးအောက်ကိုရောက်ပါပြီကြောကြရေဒိဋ္ဌာဝိယသယတိရှိဒိဋ္ဌာဝိယသယဘုရားကိုင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်ဋိဌာများတင်းငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာသာနာတော်ခုတုံးလို့ရမိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်။၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်။ရွေချက်နဲ့တန်ဋိဌာန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ